ဒီနေ့ပတ်ရင်တတိယမြောက်အသေးခွဲချင်းထိမှာပေါ့နော်အာဒါနောက်ဆုံးချိန်အသေးခွဲချင်းတေးကြတာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုလုပ်ထားတာပါဘယ်လိုအသေးခွဲချင်းမျိုးလဲဆိုတော့ဘယ်လိုပြောမလဲကိုဖြတ်တန်းခဲ့အတိတ်တွေကကိုကျင်လဲခဲ့တဲ့ပတ်ဝန်းကျင်တွေအာဘယ်လိုဆိုနေရာတက်လာတော့ပို့ဆိုတာပေါ့နော်16 19မှာဆိုအင်္ဂလိပ်စာ class တွေဆို popular ဖြစ်သမျှ class တိုင်းတက်ဖို့ရဲနောက်ဒီ BBN တက်မှာဖြစ်တဲ့အတွက် SCCIN class တွေအာနောက်ဒီဟိုနိုင်ငံခြားကျောင်းသားတက်ဖို့ဆိုပြီးတော့အပြင် class တွေပေါ့နော်အများကြီးတက်ခဲ့တယ်အာဘယ်လိုရောစူးစမ်းခဲ့ရပြောရမလားအဲ့မတ်တရားကြီးပေါ့နော်ငငယ်တော့ရေးခဲ့လက်ရေးလေးတွေအစားဖတ်ခဲ့တဲ့စာအုပ်လေးတွေဒီပြပြနာမည်နဲ့မှာထားတဲ့စာအုပ်လေးတွေအစားဟိုလုံးမပြည့်ရတာပေါ့နော်တိမ့်တာအိမ်ပြောင်းနိုင်ဒီပစ္စည်းတွေကိုလေဟို emotional attachment အရင်ဖြစ်ပြော်လေမစွန့်နိုင်တဲ့စိတ်နဲ့အရင်ပြန်မှန်းရတယ်ဒါဆိုရင်အသက်16 18လောက်ကခိုင်နေဟန်ဆက်ဘူးလေးပထမဆုံး Sony ပြီးတော့ TWZ ပြီးမှ Samsung တို့ไอ้ปูลีရှိတယ်ဒါအရင်ရတယ်ငါတိမ့်တာဒေါ်လာရနေဆိုပြီးတော့လေပျော်ပြီးတော့လတ်လိုက်တာတစ်ရှူတွေကွယ်တစ်ရှူတွေတဲတွေကွယ်ဒါကပန်ဆယ်တန်းပြီးတော့ရန်ကုန်မှာနေခဲ့တဲ့ဒီဘာစပါလိုက်အိမ်မှာနေခဲ့တဲ့ပုံပေါ့เนาะအိမ်မှာကြံနေခဲ့အိမ်သွားရှင်းနေတွေ့တာအဲ့တုန်းကစပေးစာယူခစ်အဲ့တငယ်ချင်းဆိုလေမကွေးပြန်သွားလို့ဆိုပြီးတော့မကွေးရနေတပတ်ကိုတခါစားလိုက်ကြီးရနေစားဖို့လာမမေ့ရလဲစားရပို့တယ်ဟိုဆိုင်ကြီးကပို့တာနော်ဖုန်းနေလဲပြောနေရကြာနေစားပို့တာဟိုမျိုးစားလေးပြန်ဖတ်တော့မှလေအဲ့တော့ vibe တွေကိုအကုန်ပြန်ရတယ်အာဒါဘန်ကောက်ကျောင်းသွားတဲ့တုန်းကပထမဆုံးချိန်မှာဖြတ်ခဲ့လေလမ်းမအဲ့တုန်းကတပတ်ကိုမြန်မာဝေး28ကျန်းနဲ့ဒါကျောင်းကအတွင်းတော့ဆက်လက်လေးအမှတ်တရသိမ်းတာအရန်သရိယာအဲ့ချိန်တွေကိုလေအချိန်ကြီးလဲအဲ့တော့အရန်ပို့ခဲ့တယ်နဲ့လို့ cherry ခောက်တယ် cherry ခောက်တယ်ကိုယ်တို့စားတော့တယ်လို့မကောင်းတော့ဘူးเนาะတချို့တော့အကုန်လုံးစုပြုံပြီးတော့အဟောင်းတန်းကိုပို့လိုက်ပါပြီ။ရှင်ထဲမှာတော့ကောင်းနေဘောเนาะအားကြောင့်လည်းအမတ်တရဒါနောက်ဆုံးချန်တာလေးဆိုပြီးတော့ food break ဆိုပြီးတော့ TV ရိုးလေးကိုလှုပ်ထားလိုက်တာပါ။ငငယ်ရအမတ်တရတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့အာဖြဲထားတဲ့တပ်ပုံတွေဒီမလားပြန်ပြီးတော့ဖတ်လို့မတင်တော့ရဲဇာတွေအများကြီးပဲပြန်ကြည့်ရဲ။ဒါမှလေငယ်ဘောအလေးကိုဘလောက်တောင်လွှမ်းမိသွားလဲဆိုတော့မကဲမာရီတဲရီကွဲမယ်ဒီမာရီပဲထက်ခါထက်ခါပြန်လုံးမိမယ်ဆိုရင်တော့ခဏလေးငယ်ဘောပြန်ရမယ်ဆိုရင်တကယ်ပြန်လို့ချင်တယ်ဟိုဒီမာကဲအမာရီကိုပဲပြန်မားနိုင်တယ်နဲ့မားချင်လာလို့မင်းရရပြန်မမယ်ပြန်သွားမယ်ဆိုတဲ့အချိန်ဖြစ်သွားရည်ဒီပေါ်တော့ငငယ်ရောမက်တရီယယ်ကိုတကယ်လွမ်းမိရဲ့